จ้ามาอยู่นี่ทันซาดาวยงเนลงเล่าบีเทนละดีถ้าปูจ้ามาสิเดนนี่แล้วสิเดลีลงเล่าได้คนอันเนกูกันสวารีตัววิตามินซีเนี่ยวิตามินบีโอสูช่วยจับป้องสับป่วยลูกนี่ยาจ่ายตัวปูจ้ามาสิเดอันเอฟซีนัทาวสักคนนะคุณเนี่ยสงลากะแต่ผมยุติสิ่งแกมยุ่งเนี่ยยุสนาอุ้ยเอียดรีมพิบวางเกเรสัตว์ตรงเนี่ยอยู่เอ็งกูมิงคลีมักขายหนึ่งวิโกเอ็งเชนวิพิเตกูทุนทุนเนี่ยแม่ยานูตุรุกะเนี่ยเป็นในเซ็คเคมูโกตรงเนี่ยจะมาทางนั้นด้านหลังเนี่ยวิรันตรงเดินชามาเขบาร์เลยจู่ลงดูแม่ยานูตุรุกะสวยสุดเคเรอันเดียร์ท่านน่าจินซีมุปงมาตรงเนี่ยอ่ะฮะอันเดียร์สองทางนั้นคนนั้นเนี่ยที่ชามาไหนบีแม่แต่ยังยังอ่ะทางนั้นด้านหลังชามาเขดลูเบบี้สิเดดอลล์เนี่ยทำมาโมนี่แหละพี่น่าจินซีมุปงมาตรงเนี่ยเลยฮะทางนั้นตรงเนี่ยที่ชามาไหนบีแม่แต่งวิตรงเดินด้านชามาเขบาร์เลยတရားရုံးအမိတ်မှာချုပ်ရဲ့ထုံတို့ခန်းစားခွင့်ပြုတာကြောင့်အမိတ်ချတဲ့နေ့မှာပဲထောင်ကလွတ်မြောက်ခဲ့ပါတယ်။ဒီအမှုနဲ့ပတ်သက်ပြီးတရားလိုအဖြစ်အမှုဖွင့်တိုင်ကြားခဲ့တဲ့တကုံမျိုးတဲ့စိတ်ကမ်းမျိုးနဲ့ယာယီမှုဦးမျိုးတင်နိုင်ကအခုလိုပြောပါတယ်။တရားညတ်တောင်းမှုရှိတယ်လို့မထင်ဘူး။အခုအကြီးကသူတို့ကဒဏ်ငွေ3သိန်းရိုက်တယ်။324အတွက်။ဟိုက325အတွက်ထောင်တလချရဆိုတာချိန်ပြီးတော့တွက်ချက်ပြီးတော့လွတ်လွတ်လိုက်တဲ့ပုံစံဖြစ်။ဟိုသူချုပ်ရက်ကတလရှိတယ်လေ။တလပြီးသွားရင်အော်တိုထွက်လာမယ်ဆိုတဲ့ပုံစံချိန်ပြီးတော့မိတ်ချတဲ့ပုံစံဖြစ်အဲ့ဒါကိုကတော့ဒါသဘာဝမကျဘူးလို့ပဲထင်တယ်တကယ်တကယ်ဆိုလို့ရှင်သက်ဆိုင်နေပါတော့ဒါကြီးသူကထိရောက်တဲ့အရေးယူမှုရှိရမယ်ဒီတိုင်းဆိုဘာဖြစ်မလဲဆိုလို့ရှင်ဒီလောက်လှုပ်တာတော့မှဒီလောက်မှုလေးပဲဖြစ်တာဆိုလို့ရှင်သူ့နဲ့အလားတူမှုတွေဖြစ်မလာဘူးလို့ပြောနိုင်မှာမမြန်လို့သူရဲ့ခင်မုန်းဖြစ်သူကိုထွန်းထွန်းကိုရာစတကြီးပုံမှ324 325နဲ့ခလေးတငယ်ဥပရေပုံမှ66ကာကြီးပြည့်မှု3ခုစလုံးအတွက်အားပေးကူညီမှုမရှိကြောင်းစစ်ဆေးတွေ့ရှိတာကြောင့်အပြစ်မရှိကြောင်းအမိန့်ချမှတ်ခဲ့ပါတယ်။ဒီအမှုမှာကျွလွန်သူတို့ရဲ့ပြစ်ဒဏ်ကိုတက်ညာပြီးအမိန့်ချမှတ်တာကိုတွေ့ရတယ်လို့ဥပရေရေးရာကူစားရေးအဖွဲ့ဒါရိုက်တာဒေါက်တာလာကြီးကပြောပါတယ်။ဒီအမုံရဲ့ဒီဆုံးဖြတ်ချက်ပေါ့နော်ဆုံးဖြတ်ချက်ရလေးလာတောင်းတတ်မယ်ဆိုလို့ရှိရင်အဓိကဒီပြစ်ဒဏ်ပိုင်းဆိုင်ရာအရင်တက်ညာတဲ့သဘောတွေးရတယ်ပေါ့နော်အဲ့တော့ဘာကြောင့်ပြစ်ဒဏ်ပိုင်းဆိုင်ရာတက်ညာလဲဆိုတာကိုပြန်ပြီးဆန်းစစ်တဲ့ခါမှာအဓိကဘာလဲဆိုလို့ရှိရင်ကျူးလွန်တဲ့မျိုးသမီးကဒီဟိုဘက်မှာလဲကလေးသူငယ်ဥပဒေနဲ့ကလေးသူငယ်ခွင့်ရဆိုင်ရာဥပဒေနဲ့6လကြာထားပြီးကလေးအကူဝင်တဲ့ကတည်းကမုံရင်ဆိုင်ပြီးတော့ခလေး note တက်ကလေးအခုလာလောလောဆယ် note တက်ရင်ခွင်ပဲ့ပိုက် note တက်ကလေးနဲ့နောက်ခလေးတယောက်လည်းရှိနေတယ်လင်မယားနှစ်ယောက်တော့အစွဲခံထားရတဲ့အနေထားမှာသူ့ကိုအကျဉ်းစာရိတ္တပြုပြင်ပြောင်းလဲစေတဲ့ပြစ်ဒဏ်အနေနဲ့အဲ့ဒီတက်ညာပြီးတော့အမိန့်ချတယ်လို့အမအနေနဲ့မြင်တယ်ပေါ့နော်ဒါပေမဲ့အိမ်အကူမိန်းကလေးလာရောက်အလုံးလုံးကိုင်းတဲ့အချိန်တလခန့်အတွင်းမှာရင်ွေးပူနဲ့လောင်းတာလက်ကိုကက်ကျင်းနဲ့ထိုးတာမီးမှုနဲ့ကတ်တာခြေထောက်ကိုဝရင်းထုံးနဲ့ရိုက်တာပါးစပ်ကိုအနဲ့ထိုးတာတွေစတဲ့နှင်းပန်းနှိပ်စက်မှုတွေပြုလုပ်ခဲ့တာကြောင့်တကောလုံးမှာအပူလောင်ဒဏ်ရာတွေရရှိခဲ့တဲ့အပြင်ခေါင်းနဲ့ခြေထောက်တွေမှာလည်းဖူးယောင်ဒဏ်ရာတွေရရှိခဲ့တယ်လို့ကိုရိုင်းမြင်တွေ့ခဲ့ရတဲ့တကောမျိုးသစ်စိတ်ကမ်းမျိုးနဲ့ယာယီမှုဦးမျိုးတင်နိုင်ကအခုလိုပြောပြပါဗျ။ခြေနေရလို့ရှိတဲ့ကလေးမလေးရဲ့ဒဏ်ရာမီးဥကက်တဲ့ဒဏ်ရာပထမတစ်ချက်ရှိမယ်။အဲ့ဒီချက်ပေါ်မှာနောက်ထပ်တစ်ချက်ထက်ကအဲ့တော့တစ်ချက်ထက်ကအဲ့လိုအရာတွေရှိတယ်။အဲ့လိုဆောင်ကြီးကချွချွပြောပြတာရှိတယ်။အဲဆိုသူကဂျိန်နဲ့ကတ်တဲ့ကိစ္စမဟုတ်ဘူးဒီကိစ္စကြီးကလေ။ဘာလို့ဆိုရိုက်တဲ့ဟေးဆိုရင်လဲကြောကုန်းကိုရမ်းမိရယ်ဆိုရင်လဲတစ်ချက်နှစ်ချက်ပေါ့။အခုတကူလုံးလေးဖြစ်เสียအကြောင်းရှိ။သူကအခုတကူလုံးမှာမိဘကက်ရအပြည့်ရှိတယ်။ပုံရံနေမှာပါရင်းနှွေးဘူးလောင်းထားတဲ့တရားတွေရှိတယ်။ရင်ဘတ်တွေရောပုံရံတွေရောဆိုတာကလန့်ရိုက်လိုက်တဲ့ပုံစံမဟုတ်ဘူး။ဒေါသကြောင့်လုပ်တာမဟုတ်ပါနဲ့။ရွယ်ရက်ရှိရှိလုပ်ထားတဲ့ပုံစံဖြစ်။အကူမင်းကလေးမခိုင်နှင်းဝေရရှိခဲ့တဲ့ဒဏ်ရာတွေနဲ့တရားစွဲတင်ခဲ့တဲ့နှင်းပန်းနှိပ်စက်ခံရတဲ့ပုံမှန်တွေဟာ2016ခုနှစ်ကရန်ကုန်မြို့လယ်ကောင်မှာဖြစ်ပွားခဲ့တဲ့အင်းဝအချုပ်ဆိုင်ပိုင်ရှင်မိသားစုတွေကအကူမင်းကလေးနှစ်ဦးကိုနှင်းပန်းနှိပ်စက်ခဲ့မှုဖြစ်စဉ်တုန်းကလိုပဲဖြစ်စဉ်နဲ့ရရှိခဲ့တဲ့ဒဏ်ရာတွေနဲ့အလားတန်တူပြီးတူညီတဲ့ပုံမှန်တွေအတွက်လည်းအင်းဝအချုပ်ဆိုင်အမှုလိုထိရောက်တဲ့ပြစ်ဒဏ်ချမှတ်တာကိုမတွေ့ရှိရတာဖြစ်ပါတယ်။တကယ်တိတိကျကျတိရလူတွေမထွက်ဆိုတဲ့ခါကျတော့အမှုကအားနေသွားတာပေါ့အဲ့လိုဖြစ်တာ။နောက်ဒီမှုပြောရင်ဦးလေးကတော့မတိုင်တော့ဘူး။မတိုင်တော့ဘာလုပ်မလဲ။နစ်နာရသူကိုပြောလိုက်မယ်။တမိဘယ်နှချက်ရိုက်ခံရလဲ။နှစ်ချက်ရိုက်ခံ၄ချက်ပြင်ရဲ့လို့အဲ့လိုပဲပြောလိုက်တော့။ဘာလို့ဆိုတရားရုံးကိုယုံကြည်မှုရှိတော့ဦးလေးက။ပြစ်ဒဏ်ရှော့ပေါ့ရှမှတ်တာဟာနောက်မှာအလားတူဖြစ်ရမျိုးထပ်မဖြစ်အောင်တားဆီးရမှာအဟန့်အတားဖြစ်စေနိုင်တယ်လို့တရားလွှတ်တော်ရှင့်နေဦးရောဘတ်ဆန်းအောင်ကပြောဆိုပါတယ်။တာမန်ပြစ်ဒဏ်လေးချနိုင်မယ်ဆိုရင်
ဇတိသဘောမျိုးတက်ရောက်တယ်ပြမှုတွေနောက်ထပ်အလားတူမဖြစ်ပေါ်ရေးကိုဟန်တားရလည်းမရဘူး deterrent punishment ဖြစ်ရမယ်ပြမှုကိုဟန်တားရရောက်တဲ့ပြစ်ဒဏ်မျိုးကိုချပေးရမှာဒါမှလူဖွဲ့စည်းရတည်ငြိမ်မှာအိမ်ပေါ်တွေရဲ့အခွင့်အရေးတွေဟာအများကြီးဆုံးရှုံးနေတယ်ဒါကြောင့်လက်ရှိမြန်မာနိုင်ငံရဲ့တရားစီရင်ရေးကဏ္ဍဟာဗလိုက်မှုတွေရှိနေပြီးပုံမဆိုးရွားလာနေတယ်လို့တရားလွှတ်တော်ရှင်းနေတဲ့အပါအဝင်ပြည်သူတွေရဲ့ပြောဆိုဝေဖန်မှုတွေရှိနေပါတယ်ရှင်။